ကျွန်တော်တို့ဒီပါတီတော်ဒီမိုကရေစီစနစ်ကိုသွားနေတဲ့နိုင်ငံတစ်ခုဖြစ်ပါတယ်ပါတီတော်ဒီမိုကရေစီကပြည်သူကတောင်းဆိုတဲ့အတွက်ကြောင့်တပ်မတော်ကနေပေါ်ဆောင်ပေးခြင်းဖြစ်ပါတယ်တပ်မတော်ဦးဆောင်ပြီးတော့မှပါတီတော်ဒီမိုကရေစီစနစ်ကိုပေါ်ဆောင်ပေးတာအခုမှတပ်မတော်လိုက်ပြီးတော့ပါတီတော်လက်ထောက်ခံတာမဟုတ်ပါကျွန်တော်တို့ပြီးခဲ့တဲ့1988ခုနှစ်ဒီမိုကရေစီတောင်းဆိုမှုရေခင်းပြီးတဲ့နောက်ပိုင်းကနေပြီးတော့အဲ့ဒီကနဝတချင်းချင်းတွေကျွန်တော်ကြည့်မယ်ဆိုရင်လာတပ်မတော်ကူစားပြုပြီးကြီးညာခဲ့တာဖြစ်ပါတယ်အဲ့မှာပါတီစိုဒီမိုကရေစီကိုတောင်းမယ်ဆိုပြီးတော့ကျွန်တော်တို့ကသူပြောခဲ့တာရှိပါအဲ့တိုင်းပဲနောက်ဆုံးပါတီစိုဒီမိုကရေစီစနစ်ကိုအခိုင်အမာအထောက်အကူပေးနိုင်မယ်ဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်ရေးဆွဲပြီးတော့မှဒီဖွဲ့စည်းပုံအခြေခံဥပဒေတွေတွားခြင်းဖြစ်ပါအဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေနဲ့တွားတဲ့အခါမှာလည်းအဲ့ဒါကျွန်တော်တို့ဒီရွေးကောက်ပွဲလမ်းကြောင်းအနေနဲ့တင်ဆက်သွားတာဖြစ်ပါတယ်ရွေးကောက်ပွဲလမ်းကြောင်းထင်သွားတဲ့အတွက်ကြောင့်ရွေးကောက်ပွဲတို့ခွဲတာ2010ပြည့်နှစ်2015ပြည့်နှစ်2020ပြည့်နှစ်မှာအထူးရွေးကောက်ပွဲတုံးညီလုပ်ခဲ့ပါတယ်2010ရွေးကောက်ပွဲ2015ရွေးကောက်ပွဲမှာပြဿနာအနေချင်းရှိတာလို့လို့ရှိရင်ကြီးကြီးမားမားဘာတစ်ခုမှမဖြစ်ခဲ့ပြီမှာလေ2020ရွေးကောက်ပွဲမှာတော့ရုပ်ပြစင်းပြေကိုမဲပသမာမှုတွေပြုလုပ်ခဲ့တာကိုပေါ်လင်ခဲ့ပါတယ်အဲ့တော့မယိုးသားတဲ့မတန့်စင်တဲ့မဲရလတ်တွေနဲ့အာဏာရဖို့အတွက်အထက်မှအာဏာရဖို့အတွက်ကြိုးစားလာတဲ့အတွက်ကြောင့်ကျွန်တော်တို့2008ခုနှစ်ဖွဲ့စည်းပုံခြေကဥပဒေကြီးရေးပေါ်ခြေနေညင်ညာပြီးတော့မှရှိလုံငါးစင်900ချမှတ်ပြီးကျွန်တော်တက်မလို့ဆောင်ရွက်ခဲ့တာကောင်းဆူရများအလုံးတည်ပြီးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့တပ်မတော်အနေနဲ့ဟဲ့ပါတီစိုဒီမိုကရေစီစစ်ကိုပူးဆောင်ပြီးတော့ပေါ်ဆောင်ပေးတယ်လို့ပါတီစိုဒီမိုကရေစီစနစ်ရခိုင်မှာဖြည့်ရည်တွေလည်းကျွန်တော်တို့ကပူးဆောင်ပြီးဆက်လက်ဆောင်ရွက်တာမှာဖြစ်တယ်လို့ပါတီစိုဒီမိုကရေစီစနစ်လိုလားတဲ့ပြည်သူတွေနဲ့တပ်မတော်တသားရဲ့ရှိချောင်းလည်းကျွန်တော်တို့ပြောလိုပါတယ်။တသားရဲ့ရှိချောင်းပြောလိုပါတယ်။နိုင်ငံရေးဦးဆောင်မှုခံကဏ္ဍမှာပါတီစိုဒီမိုကရေစီစနစ်ခိုင်ခိုင်မာမာဖြစ်စေရည်တွေလည်းဆက်လက်ဆောင်ရွက်တာမှာဖြစ်ကြောင်းလည်းကျွန်တော်ပြောလိုပါတယ်။ဒါတော့လူချွေးနဲ့ပတ်သက်တဲ့အခြေအနေနဲ့ပတ်သက်ပြီးကောင်စီများအသိရှိနိုင်ဖို့တဲ့ပြောခြင်းဖြစ်ပါတယ်။